ကပောက်ချံအခန်းကြီးခုနှစ်အငယ်တက်မှကူထို့နောက်ထာဝရဘုရားသခင်သည်နောအေးကိုတဖန်မိန်တော်မူပြန်သည်ကားဤကာလအမျိုးတွင်တင်းသည်ငါရှိ၌ဖြောက်မတ်ကြောင်းကိုငါတိမြင်သည်ဖြစ်၍တင်းအိမ်သူအိမ်သားအပေါင်းတို့နှင့်ကွာတင်းမောသည်သို့ဝင်ကြလော့မြေကြီးပေါ်မှာတိရစ္ဆာန်အမျိုးမပြတ်ဆက်နွယ်စေခြင်းဟံစင်ကြဲသောသားမျိုးတစ်မျိုးတစ်မျိုးတွင်အထီးအမှခုနှစ်စုံစီမစင်ကြဲသောသားမျိုးတစ်မျိုးတစ်မျိုးတွင်လည်းအထီးအမှနှစ်စုံစီမိုးကောင်းကင်နှင့်တစ်မျိုးတစ်မျိုးတွင်လည်းအထီးအမှခုနှစ်စုံစီအတီးအတီးတို့ကိုတိမ့်ယူရမည်အကြောင်းမူကားယနေ့မှစ၍ခုနှစ်ရက်စီလျင်အရက်40ပတ်လုံးမြေကြီးပေါ်သို့မိုးရွာစေမည်ငါဖန်ဆင်းသောသရဝအပေါင်းတို့ကိုမြေကြီးမျက်နှာပေါ်မှငါပယ်ရှင်းမည်ဟုထာဝရဘုရားမှားထားတော်မူ၏မှားထားတော်မူသည့်အတိုင်းလဲနောအေးပြုလေ၏မြေကြီးကိုရေလွှမ်းမိုးသောအခါနောအေးသည်အသက်600ရှိသည်ရေလွှမ်းမိုးခြင်းဘေးကြောင့်နောအေးသည်မိမိသားမယားချွေးမများနှင့်တကွာတင်းမောထဲသို့ဝင်၍ဘုရားသခင်မှားထားတော်မူသည့်အတိုင်းစင်ကြဲသောသားမစင်ကြဲသောသားငှက်များနှင့်မြေပေါ်မှတွတ်တက်သောတိရစ္ဆာန်များအထက်ကအထီးအမှအစုံတို့သည်နောအေးနှင့်အတူသင်္ဘောထဲသို့ဝင်ကြ၏အငယ်တစ်စဲမှ16ခုနှစ်ရက်စီသောအခါလွှမ်းမိုးအပ်သောရေသည်မြေပေါ်၌ပေါ်လာ၏နောအေးအသက်600စီသောနှင့်ဒုတိယလ18ရက်နေ့တွင်ကြီးစွာသောနည်းနည်းရာရေပုတ်ရေတွင်းတို့၏အစီအတာရှိသည်မြတ်ကိုပယ်ရှင်း၍မိုးကောင်းကင်ပြွန်ဝတ်များကိုဖွင့်သည်ဖြင့်အရက်40ပတ်လုံးမြေကြီးပေါ်မှမိုးရွာလေ၏ထိုနေ့ရက်တွင်နောအေးနှင့်မိမိမယားမှစ၍ရှေမဟာမရာဖက်ဒီဟုသောနောအေးသား3ယောက်ချွေးမ3ယောက်တို့သည်တင်ဘောထဲသို့ဝင်ကြ၏တာရင်မျိုးတာရင်မျိုးမြေပေါ်မှာတွတ်တက်သောတိရစ္ဆာန်မျိုးပြန်တက်သောကြက်ငှက်မျိုးအသက်ရှင်သောတိရစ္ဆာန်အမျိုးမျိုးအပေါင်းတို့အထက်ကအထီးအမှအစုံတို့သည်နောအေးနှင့်အတူတင်ဘောထဲသို့ဝင်ကြလေ၏ထို့သောနောအေးကိုဘုရားသခင်မှားထားတော်မူသည့်အတိုင်းဝင်သောတိရစ္ဆာန်တို့သည်ခတ်သိမ်းသောတိရစ္ဆာန်တို့အထက်ကအထီးအမှစုံလျက်ဝင်ကြ၏ထာဝရဘုရားသည်လည်းနောအေးကိုအထဲမှပိတ်ထားတော်မူ၏အငယ်18မှ20ရေလွှမ်းမိုးခြင်းသည်အရက်40ပတ်လုံးမြေကြီးပေါ်မှာအစဉ်တိုင်းတိုးတက်၍သင်္ဘောကိုမြေမှခွာလျက်ဆောင်ယူလေ၏တပန်းရေသည်အားကြီး၍မြေကြီးပေါ်မှာအလွန်တိုးတက်သဖြင့်သင်္ဘောသည်ရေမျက်နှာပေါ်၌မျောလျက်နေလေ၏နောက်တပန်းရည်သည်မြေကြီးပေါ်မှာအလွန်အားကြီးသည့်ဖြင့်မိုးကောင်းကင်အောက်၌ရှိသည်မြသောတောင်ကြီးအပေါင်းတို့သည်မြုပ်ကြ၏ရေမြုပ်သောတောင်တို့အထက်၌လွှမ်းတက်သောရည်သည်15တောင်ရှိသည်အငယ်27မှ24မြေပေါ်မှာလှုပ်ရှားတက်သောတိရစ္ဆာန်မျိုးဒီဟုသောငှက်တားရင်တားရဲမြေပေါ်မှာတွတ်တက်သောတိရစ္ဆာန်အပေါင်းတို့နှင့်လူအပေါင်းတို့သည်တေကြကုန်၏အသက်ရှူလျက်ကုန်းပေါ်မှရှိလေသမျှတို့သည်တေကြကုန်၏မြေမျက်နှာပြင်ပေါ်၌ရှိသောလူဖြစ်စေပားဖြစ်စေတောတက်သောအရာဖြစ်စေမိုးကောင်းကင်ငှက်ဖြစ်စေအသက်ရှင်သောအရာရှိရှိသမျှတို့ကိုမြေကြီးပေါ်ကပယ်ရှင်းတော်မူ၍ပျက်စီးကွယ်ပျောက်ခြင်းသို့ရောက်ကြကုန်၏နောအေးမှဆက်၍နောအေးနှင့်အတူတင်မောတဲ့၌ရှိသောသူတို့သာကြံ့ကျွင်းကြလေ၏ရေသည်လည်းမြေကြီးပေါ်မှရက်ပေါင်း150ပတ်လုံးအားကြီးစွာတည်လေ၏